ကိုဗစ်19ရောဂါကူးစက်မှုတွေတကြောပြန်မြင့်တက်လာချိန်မှာရန်ကုန်မြို့ကတချို့ဆက်ရုံလုပ်ရုံတွေနဲ့ကိုဗစ်ကာကွယ်ရေးအစီအစဉ်တွေညော့ရဲနေတယ်လို့လုံသမားရေးဆောင်ရွက်တဲ့ဖွဲ့စည်းတွေနဲ့လုံသမားသမဂ္ဂတွေကပြောပါတယ်။လက်ရှိမှာနိုင်ငံသားများစက်မှုဆောင်ကျွင်းကဆက်ရုံတွေနဲ့နေမကောင်းဖြစ်နေကြတဲ့လုံသမားဦးရေရန်များနေပြီးရန်ကလိုကိုဗစ်ကာကွယ်ရေးအစီအစဉ်တွေကြည့်ကြမမဲ့လှုပ
ဆရာနာသိင်းမြောက်ဆေးရုံလုပ်ရုံနေပိတ်သိမ်းလာတဲ့အတွက်လုံသမားတွေအလုပ်လက်မဲ့ဖြစ်ကုန်ကြပြီးဒီထက်လုံရနာမှုနှစ်နာချီမရလိုက်ဖဲအလုပ်ရနာခံရတာတွေလည်းရှိနေပါတယ်ဒါအပြင်လက်ရှိလုပ်ငန်းခွင်တွေမှာလည်းအရင်ကရထားတဲ့လုံသမားခွင့်ရပါအထိကိုက်ဆုံးရှုံးနေပြီးအလုပ်လုပ်ရကြက်တဲနေတဲ့အခြေအနေပါ ဒီနေ့ကိုလို့ရှိရင်ပေါ့လိုင်းရဲ့အကွာအဝေးတွေခွဲတယ်ပေါ့နော်လူကြီးအကွာအဝေးတွေခွဲတဲ့အခါမှာလေးပေဝန်းကျင်လုပ်ပေးထားတယ်ပေါ့ဒါဒီနေ့အခြေအနေပေါ့လေးပေဝန်းကျင်လုပ်ပေးထားပြီးတော့ကျန်တဲ့ဒီဟန်းကျန်လက်သေးဟန်းကျန်လက်သေးဆက်ပြရရတော့လက်သေးရကအုံကျိန်းတိုင်းမှာအခြေသဘောသာရှိပြီးတော့တကယ်လို့ဒီအခုဆိုလို့ရှိရင်ဆက်လိုင်းတွေမှာကျမတို့တနေ့ကိုလူကြီးရာနဲ့ချီပြီးတော့ဖျားနာ
ကျွန်တော်တို့ရဲ့မိတ်ဖက်အဲ့ဒီလောက်တမားဖွဲ့စည်းတွေကိုဖွဲ့စည်းတွေကိုတရားမဝင်ဘူးလို့ဟိုပေါ့ဟိုပေါ့ငါပုံတင်မထားဘူးဆိုပြီးတော့အားနဲ့သွားတယ်ပေါ့ဒါအားနဲ့သွားတယ်ဆိုတော့ကျွန်တော်ကအထေကျုပ်လုပ်ငန်းရှင်များတင်းက ကျွန်တော်ရဲ့ကျင့်ဝတ်ကောက်တော့ကွန်တက်ဆိုတာရှိတယ်အဲ့ဒါကိုမဖြစ်မနေအရင်ကလည်းပြောထားတယ်ပေါ့နော်မဖြစ်မနေလိုက်နာဖို့ဆိုတာစာတစ်ခုထွက်ပြီးတော့ကျွန်တော်တို့တိုက်တွန်းထားတယ်ဒါနံပါတ်1ကောက်တော့ကွန်တက်နံပါတ်2ဒုတိယချက်ကဒီစတ်ဝေးကိုကျွန်တော်တို့ဒီအိန္ဒိယကနေပြီးတော့တမူးလို့ကလေးမျိုးတို့မှာဖြစ်နေတဲ့လုံခဲ့တဲ့၃ဘတ်ကျော်လောက်တည်းကကျွန်တော်တို့ဒီကျန်းမာရေးဝန်ကြ
ကျွန်တော်တို့ကနှာခေါင်းဆီးတွေကိုလည်းထုတ်လုပ်တဲ့သူတွေကိုကျွန်တော်တို့ကနှိုးစော်ပြီးတော့ဒါတွေကိုဉာဏ်တိုင်းအားတိုင်းထုတ်လုပ်ပြီးတော့ဖြန့်ဖြူးဖို့ရအတွက်ဆိုပြီးတော့တိုက်တွန်းထားတာတွေရှိတယ်။ယခုတစ်ပတ်အတွင်းကိုဗစ် -19 ရောဂါကူးစက်ခံရပြီးအသက်ရှူချက်သေဆုံးသွားတဲ့လူနာတွေတစ်နေ့ရာချီရှိနေကြောင်းလူမှုကွန်ရီအသိအဖွဲ့တွေထံကသိရပါတယ်။ဒါအပြင်ရန်ကုန်မြို့မှာအောက်ဆီ